โอเคအားလုံးမင်္ဂလာပါအခုကျွန်တော်ပြောပြပေးမှာကတော့ကျွန်တော်ဒီ Sniper 3D game လေးကိုပေါ့နော်ကျွန်တော်ဒီမှာတောင်းလာပါတယ် Play Store နဲ့အခုမှတောင်းလာပါတယ်ကျွန်တော် version အတွက်ကြည့်ကြည့်ပါမယ်ဒီမှာဆိုရင် version က 2.16.1 sorry 2.14.14 ဖြစ်နေတော့နော်ဒီမှာ update ကတော့ဒီမှာ September 6ရက်နေ့2018ပေါ့နော်โอเคဒီ game ကိုဒါ Play Store ထဲမှာရိုးရိုးတောင်းတဲ့ game တစ်ခုပေါ့နော်ဒါကိုကျွန်တော်ဒီမှာရထားတဲ့ game တစ်ခုနဲ့ကျွန်တော်ပြန်ညှိဝေးပြီးရှင်ပါတယ်ဒါဆိုโอเคဒါခုနမှကျွန်တော်တောင်းလာတာနော်အခုဆိုဒီမှာဖွင့်လာပြီဖွင့်လာပြီဆိုရင်ကျွန်တော်တို့တော်ကစားကြည့်ရအောင်ဒီမှာဝင်ပါနော်ခဏစောက်ပြီးလိုက်ပါနော်ဒီနေရာမှာတော့ဒီမျိုးပေါ်လာလို့ရှိရင်ကျွန်တော်တို့ကဒီဘက်ခြံကိုဒီဆာလုံးလေးနိုင်ပြလိုက်မယ်ခဏလေးပြန်စောက်ပြရမယ်ဒီကံထွက်လာပြီနော်ตัวอะไรบ้างครับคือได้ 3D เลยอ่ะเนาะครับมาดูหน่อยครับนะครับทางตรงนี้ตรงนี้ก็คือจะนะตรงนี้ก็คือจะปิดได้ครับขึ้นขึ้นนะทีนี้เดี๋ยวจีจานนี้ปองซีจีจานตรงนี้ได้นะทีนี้อ่ะเราไม่รู้ว่าจะไปฉีดได้มั้ยดีกว่าอยู่ได้แต่ยังดีจีจานตรงนี้ได้นะသိပြီဒီမှာပိဆံတက်တာကြည့်နော်အာပိဆံကဒီမှာ1150နော်1150ရတဲ့စိန်ကတော့ဒီတန်းတိုင်းပါပဲပြေဆိုတော့တစ်ခါဆိုရင်ဒေါ်လာ1000ရတော့ကိုနော်โอเค1150ခုန150 1150ပေါ့နေ့နောက်တော့ဘွဲကျော်ဆက်ဆော့ကြည့်ကြည့်အောင်ใช่แล้วคนนั้นเสียแล้วคือจะต้องปิดไปอ่ะนะดีกว่าเออแล้วไปดีกว่านี้มั้ยนะก็เลยย่ามาสิ่งอ่ะตะลงทับปูล่ะเนาะปิสันก็ย่อတော့ဒီမှာ1120เนี่ยสะพาน24ดอลลาร์ย่าไปแล้วเนาะสิ่งก็တော့ตะลงปูล่ะโอเคนะตะปวยจังซ้อๆจิมั้ยเบอร์2ย่ามั้ยย่อတော့ที่ขึ้นมาอะคือสิ่งดีโหดนี้จี้อ่ะเลยตัวตาโหลอยู่ในตะหนักนี่จังดีเลยนะนี่จังไงဆိုတော့ဒီလာတဲ့လူတွေကပြစ်ပြီးရတယ်။ဒါနဲ့ပြည်ရေးချိန်မှာတဲ့ဒီဘယ်ဝင်ညောင်းတော့တုံးဝင်ညောင်းဘယ်လောက်ရအောင်ချစ်ကြည့်လာတုံးပွဲမြောက်မှာပိုက်ဆံကနော်3220နဲ့တပတ်နော်220ဒေါ်လာပေါ့စင်ကတော့16လောဒီတော့ကျွန်တော်စုကြည့်ချိုးရပြီးတော့ချက်မှတ်ထားမယ်เนาะဒါ3ဝင်းမြောက်အခန်းပေါ့โอเคဒါတော့ကျွန်တော်ထွက်လိုက်မယ်မကစားတော့ဘူးเนา
ုံကြီးနေပြီးကျွန်တော်ထွက်လိုက်မယ်ထွက်မြင်အကင်တစ်ဖြက်မယ်ဒီကင်ကျွန်တော်ဖြတ်ထုတ်မယ်ကြာကြာလေးဖြီးပြီးတော့အင်စတောလ်နေပြီးတော့ဖြတ်ထုတ်လိုက်မယ်ဘယ်အလိုမျိုးပြက်သွားရင်ကျွန်တော်ပေးထားတဲ့ဒီဂိမ်းလေးတစ်ခုရှိနော်နော်ဂိမ်းအဲဂိမ်းပါပဲဒါပေမဲ့ဒီ APK လေးပေါ့ဒါပါအဲ့တော့ version အခုကနောက်ဆုံးခုန version ကမှဟိုဒီမဲ့ရတယ်ပေါ့နော်ဒီမှာအခုဒါနောက်ဆုံး version ပေါ့ yes okay sniper ဆိုရင်ဟာဆိုရင်ဖြတ်ထွက်လာပြီနော်ဒီမှာ version တော့အလားကြီးပြီဒီမှာ version ကညဒရမ14ဒရမ14ပဲပြီးသေးတယ်နော်14ပဲရှိသေးတယ်ဒီ play store တွေကနေပြီးတော့ဒီမှာကလေးကညဒရမ16တရမ73เนาะဒါခခွေးသားကိုကျွန်တော်ရှယ်ပြပါเนาะဒါကိုကျွန်တော်ဒီဗီဒီယိုလင့်နေဒီဗီဒီယိုရဲ့ description အောက်မှာကျွန်တော် link နေနဲ့ခြားထားပေးမယ်အဲကြိုက်ရင်တော့ download ပါပါเนาะကစားရှင်နဲ့လူကြီးကြောင့်ကစားလုံးရအရန်ကောင်းပါလေโอเคဒါကိုကျွန်တော်ဟောဒီမှာတော်မယ်ကျွန်တော်တင်ရတဲ့ file နဲ့ကိုခဏလေးเนาะโอเคကျွန်တော်တင်ထားတဲ့ file လေးကိုလာမယ်လာပြီးတော့ခါကြရင်ဒီပေါ့ဒီ game လေးပေါ့နော်ဒီကောင်လေးကိုကျွန်တော်ပြပြ ဒီ game လေးကိုကျွန်တော်ပေါ့နော် link လင်းလုတ်ပေးထားမယ်ဒီကောင်ပါပဲ install လုပ်မယ်တစ်ချက်စောက်ပေးမှာပေါ့နော်ဒါဆိုရင် install ခဏစောက်ပေးမယ်ဒီမျိုးပေါ်လာပြီဆိုရင်ကျွန်တော်တို့ down နေပြီးတော့အပြင်ထွက်လိုက်မှာနော်။ဘာဖြစ်ဆိုတော့ဒီကောင်ဒီကနေလာပြီးတော့ကစားမလို့ပါ။ဒါလေးကိုအကုန်ရှင်းထုတ်လိုက်မယ်။ဒီကလာဝင်ကစားမယ်ဖွင့်မယ်။ဒီမျိုးပေါ်လာမှာနော်ခဏစားပြီးမယ်။ဒီမျိုးပေါ်လာဆင်းခုနအတိုင်းပဲဒီကောင်လေးနေပြီးမယ်။ခဏလေးစားပြီးမယ်နော်။ဒီမှာကလေးကတော့ဒါခုပထမအတိုင်းပဲဒေါ်လာ1000လို့ပေးတယ်နော်ခုနပေါင်လိုက်မျိုး1000ဒေါ်လာ1150ပေါ့နော်ဒီဆက်ပါပြီဟာဒီပါခင်ဗျာစင်ရလိုသလိုတောင်းလို့ရပြီနော်ဒီကစင်ရပြီးရတာနော်ဒီကစင်ရပြီးရတာအင်းပစ္စံတွေကတော့တူတူအင်းစိန်ကတော့မတူပစ္စံကတော့တူကတူတူပဲပေါ့နော်အင်းဒါလည်းဒီမှာပြန်ပြီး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 We'll be right back.
ဒီခပ်ရတဲ့ခံရတာနော်ဒီခံရတာဒီဒီခံရတာဒီလောက်တော့ကျွန်တော်တစ်ချက်ရက်နာထားလိုက်မယ်နော်